အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ channel ကပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ဒေဝယူယူ channel အားဆိုရင်ဗေဒင်ကြီးတရားများနဲ့လောကီပညာရပ်များကိုတင်ပေးနေတဲ့ channel တစ်ခုဖြစ်ပါတယ်ကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတစုံတရာရှိမယ်ဆိုရင် like ဝန်မှန်များဝင်ရေးနိုင်သလို subscribe ဆိုတဲ့အနည်းရောစာတန်းကိုမနှိပ်ရသေးရင်လည်းနှိပ်ပေးထားဖို့တောင်းဆိုအပ်ပါတယ်။မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါရယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။အခုလာမယ်။အောက်တိုဘာ16ရက်မှအောက်တိုဘာ31ရက်နှစ်ပတ်တာကာလ900တာသည်မြတ်ကံချာမှာကံစားတာကောင်းသည်ဆိုသည်နှစ်ဖြာသောကံချာမှာလေးဒီတိရှိခွင့်ရအောင်ကံစားတာဟော့စတာလေးကိုလွှင့်ထုတ်ဟောပြပေးမယ်အစီအစဉ်လေးဖြစ်ပါတယ်။မင်္ဂလာပါဒီအခုလာမဲ့အောက်တိုဘာလ16ရက်နေ့ဟာကိုတန်နင်းငွေနဲ့ကြားရောက်တယ်တန်နင်းငွေအောက်တိုဘာ16အောက်တိုဘာလ23နော်အောက်တိုဘာပေါ့နော်16 23 30အဲ့တော့ဒီ3ရက်ကာလမှာလုပ်ငန်းရေးပိုင်းစီးပွားရေးပိုင်းလှုပ်ဆောင်မှုတွေနဲ့ပတ်သက်ပြီးတော့လာမဲ့တန်နင်းငွေအပတ်စဉ်မှာဘယ်လိုကံကြမ္မာလေးတွေလဲလို့ဆရာတို့ပုံနာတို့နှက်ခတ်ပေးတဲ့ပညာရတန်နေငယ်တွေချုပ်ပြောင်းญาติချုပ်ခွင့်ဂျိုစင်းနေနဲ့ပတ်သက်ပြီးစာတာဆက်ဆက်တခါမှာဆိုလို့ရှိရင်စိတ်မြလက်မြဒေါသမြလေးတွေဖြစ်ရတတ်တယ်ဒီနပတ္တကာလသတိပြုရမှာเนาะအလောတကြီးဆောင်ရွက်တဲ့ကိစ္စရမျိုးဆောင်ချင်တဲ့နဲ့အာမခံတတ်သိလိုက်လက်မှတ်ရေးထုတ်လုံမြေကိစ္စများသတိပြုပေးပါလို့ဆရာအနေနဲ့မြတ်တာရက်ခံပြားစေเนาะအနောက်ရက်တို့ခရီးမသွားကောင်းပါเนาะနောက်တစ်ခုစားတာဆက်ဆက်တာအိမ်ကောင်ကြီးမိသားစုရဲ့မှာဘာမှမဟုတ်တဲ့စကားတစ်ခွန်းတော့ပြဿနာပရိပခတို့ကြုံတွေ့ရတတ်တဲ့အချိန်ခါလေးဖြစ်နေတယ်နော်ငပတ္တကာလအထုသတိပြုရမှာနော်အဲ့တော့လုပ်ငန်းကိုင်ငန်းတွေဒေအောက်တိုဘာ16နဲ့အောက်တိုဘာ31နှစ်ပတ်အတွင်းမှာလုပ်ငန်းရေးစီးပွားရေးမိသားစုရေးအောင်မြင်စေလိုခြင်းအတွက်မိမိမွေးနေ့အောက်တိုဘာ16ရက်တနင်္ဂနွေနောင်နှစ်ဆန်းနဲ့သုံးတနင်္ဂနွေ30ရက်ဒီ3ရက်အတွင်းမှာတရရဖို့တက်ကြည့်ရွယ်ဦးတန်ခါယဟန်ဆရာလူပုဂ္ဂိုလ်တို့တစုံတူတယောက်ပါစေဝါဒါနာလေးပြုပေးပါလိန်စေတောက်စေရက်စားနောင်ဖတ်တိုက်စေစားတဲ့ဖြင့်အစဉ်ပြေရအမေတစ်ခုကိုရုံရုံချစ်ချစ်လေးလှုပ်ပေးပါလို့ဆရာအနေနဲ့ဒီနေရာခါနဲ့မြတ်တာရက်ခံပြားစေနှစ်ပတ်တာကာလမှာလုပ်ငန်းရေးစီးပွားရေးတွေအများကြီးအောင်မြင်မယ်အတိုက်ခိုက်အပြန်ဆိုင်တို့ဝေးစေမယ်ပျော်ရွှင်ရမယ်စိတ်ချမ်းသာရမယ်လုပ်ငန်းခိုင်ခိုင်ကောင်းကျိုးတွေဖြစ်ထွန်းလာနိုင်မယ်ကျမကြီးတို့မှာဆိုလို့ရှိရင်လေထိုးလေအောင်ချောင်းစုရှင်ကျက်အထုတတိပြုဝါလိုက်မယ်ဒီနှစ်ပတ်တာကာလအောက်တိုဘာ16ရက်ကနေအောက်တိုဘာလ31လကုန်အဲ့တော့ဆုနာဆရာပြောသွားတဲ့အောက်တိုဘာ16ရက်နေ့တနင်္ဂနွေ23ရက်နေ့တနင်္ဂနွေ30ရက်နေ့တနင်္ဂနွေနေ့ဒီ3ရက်တော်တင်ထားမှာတည့်ရက်သောနေ့လေးကို3ဘတ်သလုံးဘတ်ဖြစ်စေတည့်ရက်ဖြစ်စေရုပ်ရုပ်ကြည့်ကြည့်တည်တည်ချာချာလေးဆောင်ရွက်ပြီးပေးလို့ပေးပေးပါလို့ကျွန်တော်များပုံနဲ့တော်ပြီးတဲ့ဆရာရနိုင်ထုံရန်ကုန်ယူတော်ကဒီကနေ့ပြီးတော့ဆရာရဲ့ဖေးတယ်မေးဘာသနာရှင်တနင်္ဂနွေသာသမီများမိတ်ဆွေသားချင်းညီကိုမနမများဆွေမျိုးသားချင်းရက်မျိုးရက်ဆွေမျိုးများနော်နိုင်တာပြီးဆောင်ရပေးပေးပါလို့ဒီနေ့ကနေအထူးမြတ်တာရက်ခံတယ်နော်အိမတာကံလက်ပွင့်မဲ့လက်လက်ပွင့်မဲ့ဆန်းလက်ပွင့်မဲ့နော်ဒီလေထိုးလေအောင်ရှင်ချက်ချောင်းစုံနေကြာမရေခရူးဆိုင်ပြရမယ်ရေရှုံးမားတယ်လူမျိုးပြဿနာဖြေရှင်းရတတ်တယ်စကားအလို့ကြီးပြောတာမျိုးဆင်ခြင်ပေးရမယ်ပြဿနာပရိပခတို့ကြုံတွေ့ရတတ်ပါတယ်ဒါဟာဆရာအနေနဲ့စေဝါဒါနာလေးပြုပေးမယ်ဆိုရင်တနင်္ဂနွေသာသမီများအတွက်ဒီနပါတာကာလမှာကံဆိုးတာလေးပြဿနာပရိပခလေးတွေကြော်လွန်နိုင်စေမယ်ကုသကံအတော်ကောင်းမှုပါလိမ့်မယ်မင်္ဂလာပါဆက်လက်ပြီးတော့ဆရာဆွေးနွေးဟောပြောပေးသွားမယ်နေနာလေးတစ်ခုကတန်နဲလာသာသမီများပဲဖြစ်ပါတယ်အောက်တိုဘာလ16ရက်ကနေအောက်တိုဘာ31လကုန်နပါတာကာလအတွင်းမှာမမျောလင်ပဲမထမဖက်တကူကြီးဖရာပူမြော်ရတာမမြော်လည်းပတ်ညာညာနဲ့ခရီးတို့ထွက်ပါရတာမျိုးကြုံတွေ့ရတတ်တယ်ငွေကုန်ကြီးချများမယ်
sik pan ko pan lu pan phet me me ta su ye ma na ma ta chin cha ma sa ga mya ya de yan phi ya da ma lo la ta tat ta na myo chong twin ya tat de eng chan mi tai khan tai ta a sa au yang yi wa ye kai sa yet do au myet me ma thin ma phe ma myo len pan ne ngwe che kai sa yet di au myet me ku thau kan do ta phong thu cha sai me October 18 ရက်နေ့ကတနင်္လာနေ့ကြာရောက်တဲ့ October 24ရက် October 31ရက်3ရက်ရရှိမယ်အဲ့ဒီ3ရက်အတော်တက်မှာနည်းနည်းလေးသတိပြုရမှာအယိုးအစစ်အကျော်ရှင်ကြိုက်ခဲ့တာရှေလက်ထိခအနာတရဘိုင်အောင်နာတို့ကြုံတွေ့ခံစားရတတ်တယ်နည်းနည်းကြာမရက်ခယူးဆိုင်ပေးပါအစာအသောက်အစာအဟာရအစာအစိတ်တင်တတ်တယ်နည်းနည်းလေးအစာအသောက်နဲ့ပတ်သက်ပြီးလည်းခယူးဆိုင်ပေးဖို့တရီထားပိတ်ဖို့ဆရာအနေနဲ့ဒီနေရာကနေမြတ်တာရခန့်ပြားစေနော်ဇွဲတတိကောင်းတယ်နောက်ရောင်းကုန်ပစ္စည်းတွေအယောင်းတွင်ချက်မယ်လုပ်ငန်းရဲ့ကိစ္စရက်တွေအောင်မြင်မယ်နန်းနန်းအိမ်အောင်ရေးစာတာမှာတက်ဦးတယောက်ချင်းတမီးရေးစာခါနာအိမ်အောင်ရေးခါနာနန်းနန်းလည်းအခမ်းအသင့်ဖြစ်တတ်တယ်စိတ်ကောက်ဟာလားစိတ်ဆိုးတနည်းအားဖြင့်အဲမကျေနပ်တာပေါက်ပွဲတာမျိုးဖြစ်ရတတ်တယ်နော်ဒါကြောင့်အိမ်ကောင်ကြီးကအိမ်နှင်းကြီးကမှအဲမလိုလားအပ်တဲ့အခြားပြဿနာကိစ္စရက်တွေအဝင်မခံပွပွန့်ပွန့်လင်းလင်းပြောဆိုတိုင်ပင်မှာတောက်ယုံကြားမှတ်နှစ်ပတ်ကာလဖြစ်တယ်ဒေါသပေါက်ပွဲတတ်တယ်အိမ်ကောင်ကြီးဇန်နေမောင်နှံကြားမှာဖြစ်စေတနည်းအားဖြင့်ဒီတမီးစာကာနာမှာဖြစ်စေစိတ်ကောက်တာဒေါသကြီးတာဒီတနည်းလားတမီးဟာဖြစ်စေတနည်းလားသားကဖြစ်စေအဲ့တော့မင်းမင်းရဲ့ဒီခင်မောစနေမရအဲပြောမယ်ဆိုလို့ရှင်ရှစ်ခင်စနေတထားတို့တနည်းအားဖြင့်ဒါတနည်းရေးစားခါနာမှာလည်းတတိပြုတ်ပေးဖို့ခယူးဆိုင်ပေးဖို့စတင်နေရခါနဲ့မြတ်တာရခန့်ချပါလေဒီနှပတကာလမှာကံကြမ္မာကံစာတာကံတက်လက်တက်လေးတွေပွင့်စေခြင်းနဲ့တွေ့ရေဟုတုံရေဒါနဆောင်ရပေးရမယ်ဆိုနာစာပြောသွားတဲ့ဒိတ်ကလေးတွေဖြစ်တဲ့အောက်တိုဘာ18ရက်အောက်တိုဘာ24ရက်အောက်တိုဘာ31ဒီ3ရက်မှာရေကူးတို့လေးလုပ်ပေးမယ်အရှိုးရေအေးအေးရေစင်ရေသန့်ရေဌာနရေအလူလေးကိုလုပ်ပေးပါရေဌာနပြုတ်ပေးပါရေလူပေးပါလို့စတင်နေရကနေမေတ္တာရခဖျားစေနော်မိဘမယ်ခရာဘုရားရိတ်သားနော်ကြောင့်မဲ့ဆိုရင်ဖျားစေဒီဆောင်းတန်းတို့ရေဌာနရေကူးတို့ရေအလူလေးကိုဒီ3ရက်ထက်ကတရရဖြစ်စေ3ရက်လုံးဖြစ်စေရုံရုံချင်းချင်းလုပ်ပေးခြင်းအားဖြင့်ကံကောင်းခြင်းလက်ပွင့်ခြင်းစေဤကြမှာကိုရေးချမ်းသာတောလန်းတာယာလာလန်းတာယာဖြောင်းပြူးခြင်းကုသကံအားများကောင်းမှုစေခြင်းကိုကြုံပေးရပါလိမ့်မယ်ခင်ဗျာမင်္ဂလာပါဆရာထံပေဒီမေထမင်းရှင်ဖခင်သားသမီးများတနင်္လာသားသမီးများအားလုံးလုံရင်စံတာများတစ်လုံးတစ်ဝပြည့်စုံနိုင်ကြပါစေလုပ်ငန်းကိစ္စများစီးပွားလှလှပါများပေါများနိုင်ကြပါစေအလူဒါနများဆောင်ရွက်နိုင်ပါစေကြောင့်အော်တိုပါလာကံကောင်းခြင်းများပိုင်ဆိုင်နိုင်ပါစေလို့ထမဆုံးမကောင်းဆုတောင်းကျွန်တော်များပုံရတော့ပေးတင်စာရန်နိုင်တော့ပို့တာအပ်ပါတယ်နော်အင်္ဂါသားသမီးများရဲ့ကံကြမ္မာကံစာတာဆက်ဆက်တာခါမှာဒီအခုလာမဲ့အောက်တိုဘာလဒီ18ရက်နဲ့အောက်တိုဘာ25ရက်နှစ်ရက်တာကာလရရှိတယ်ပေါ့နော်အဲ့ဒီအောက်တိုဘာ25ရက်နေ့ဆိုလို့ရှိရင်နေ့ကျစာတာလေးရှိတယ်ပေါ့ဗျာဆရာတို့ပေးတဲ့ကာလမှာဆိုရင်အဲ့တော့ဒီကံကြမ္မာကံစာတာကိုဆက်ဆက်တာခါမှာကျမကြီးတို့နဲ့ပတ်သက်ပြီးခယူးဆိုင်ရတတ်တယ်အဆူဆွဲခံရတတ်တယ်စကားများတာရံဖြစ်တာမာနမာသားချင်းမိသားစုခင်မင်ရင်းနေတော့မိတ်ဆွေတို့နဲ့ချမှာပရိပခတို့ကြုံတွေ့ရတတ်တယ်ဒေါက်တာလက်နဲ့ကန့်ဆောင်တာပြောမလုပ်ရဘူးစိတ်ဒေါသတို့ကိုထိ ंछ ုပ်ရမယ်တနည်းအားဖြင့်ခရီးရှည်မထွက်ရညာညာနဲ့ခရီးမသွားရဒီနပတ္တကာလကိုခရူးဆိုင်ပေးပါတရေပြုပေးပါလို့ကျွန်တော်များပုံနာတော်ပြင်းစာရနိုင်ထုတ်တင်ညာခါနဲ့မေတ္တာရခံပြားစေနော်နောက်တစ်ခုဇာတာဆက်ဆက်တာခါမှာဆိုလို့ရှိရင်မထက်မှာဖက်နဲ့ရောင်ရဲဝယ်ရဲကိစ္စတွေအောင်းမြင်မယ်ဇာစီစေဝလောင်ကုန်ပစ္စည်းတွေရောင်ရဲဝယ်ရဲကိစ္စတွေအောင်းမြင်မယ်ကြမ်းကြနေတဲ့ကိစ္စရက်တွေနဲ့သူဟာနဲ့သူအဆင်ပြေသွားမှမမျော်လင့်ဘက်မထက်မှာဖက်နဲ့ကိုကုသကလေးတွေကတဖုံးတမနီဟာလားကန့်ထူးသွားလိုက်မယ်အောင်းဆရာလေးတွေလည်းဖြစ်မယ်နန်းနယ်လေးသတိထားရမှာပါလေးသတိထားရမယ်လဲဆိုရင်စိတ်ဒေါသမကြည့်ဘူးဒေါက်တာလက်နက်တွေမကင်ဖို့သွတ်ထွက်တမ်းယူခိုင်ရန်စကားများရန်ဖြစ်တာလေးတွေမတွေးမကြုံရဖို့မဖြစ်စေဖို့သတိပြုပေးပါခရူးဆိုင်ပေးပါသတိထားပေးပါလို့ဒီညာကနေဆရာက
မေတ္တာရက်ခံလို့တဲ့အိမ်ောင်ကြီးမှာတော့တာရတဲ့တမ်းကြီးစကားတော့မှပျော်ရွှင်စရာလေးတွေဖြစ်မယ်မှမျော်လင်ဖန်းနဲ့ဘာသာကင်းလို့တရင်ကျုပ်ပိရင်ထိုင်များလက်ထတာစိတ်သဘောတာတိုက်ဆိုင်တာမင်္ဂလာအခါရံမြတ်တော့ပိုင်ဆိုင်တာလေးတွေရှိလားရှိလားတွေမှာဖြစ်ပေါ်လာနိုင်မယ်တဏှာဖြင့်ဝေးပွားနေတဲ့စနေမောင်းနှံနေအိမ်ောင်ကြီးပွင့်ပွားနေတာလေးတွေနောက်သမီးစာကနာမှာအစင်မှာပြနေတဲ့သူတွေပြန်လည်ပြီးတော့ဆုံတွေးခွင့်ရကြမယ်ပြန်လည်သိမြတ်မယ်မင်္ဂလာအခါရမ်းမြတ်လေးဖြစ်မယ်အဓိကအဖြစ်ကတော့ဒီအောက်တိုဘာလ25ရက်နေ့ဟာနိုင်ငံနေကြစာတလက္ခဏာရှိတဲ့အတွက်ကြောင်းမိုက်ပိုင်းခရူးဆရမယ်ကုသိုလ်ကောင်းမှုလုပ်ပေးရမယ်တနည်းအားဖြင့်တက်ကြီးရွယ်ဦးခင်မင်းရင်းနေတော့မိတ်ဆွေကလေးသူငယ်တို့ကိုမုံလူပေးပါအရှုံမုံစားဖွဲ့မုံထုတ်မုံမျိုးစုံလူပေးပါမေတ္တာနဲ့အဖြစ်စားဖွဲ့တောက်ခဲလူပေးပါဒါဆိုလို့ရှိရင်ကကြမှာကန့်ထုမယ်အောက်တိုဘာ16ရက်နဲ့အောက်တိုဘာ31မှာနှစ်ရက်ခဲလူပေါ်ရအတွက်အခွင့်အရေးရထားပါတယ်ခင်ဗျအောက်တိုဘာ18ရက်နဲ့အောက်တိုဘာ25ရက်အတွင်းနှစ်ရက်အတွင်းကိုမပြတ်မပွက်စောင့်ရပေးပေးပါလို့ဆရာမေတ္တာရက်ခတ်နိုင်တနည်းအားဖြင့်ကြမှာဟိပိုင်ခရူးဆိုင်ပေးပါလဲစစ်စပိန်ဆိုင်ကကာရှင်သူထွက်တယ်ရအနာတရားဖြစ်တာကြမ်းမကြီးညံဖြစ်နာမမျော်လင်ဘက်အဖျားကြီးအနာချစ်ဖြစ်ကုန်တာနေထိုင်မှာကောင်းဖြစ်တာဒီကြုံပေးပါစေအဆွတ်ဆွဲခံရတာပြဿနာပရိဘခကြုံပေးရတတ်တဲ့လုပ်ငန်းကြီးရမှာကိုယ်ထက်အရာရှိကိုယ်စိတ်ရကိုယ်ဥက္ကဋ္ဌကိုယ့်ရဲ့အုပ်ချုပ်မှုအကြီးကဲရကိုယ်ပေါ်ညွန်ညင်တာကုမ္ပဏီလုပ်ငန်းစီးပွားအလုပ်အကင်နယ်ဘက်မှာအလုပ်ရှင်သတိပြုပေးပါမလိုလားအတဲ့နန်းနယ်လေးစကားများတာနန်းနယ်လေးစိတ်အခမ်းမသိမ်းတာကြုံတွေ့ရတတ်လို့ဆရာအနေနဲ့ဒီများကနေခရူးဆိုင်ပေးဖို့သတိထားပေးဖို့မေတ္တာရက်ခံနဲ့နောက်စားဖွဲ့စားတော့ဖဲ့ရအရှုံမောက်ကလေးသူငယ်လူကြီးသူမဆရာလူပုဂ္ဂိုလ်ဟန်တန်ငါတို့ကိုမပြတ်မကွက်လူပေးပါလို့ကျွန်တော်များဒီများကနေမေတ္တာရက်ခံပြစေဒီလိုလူတန်းပေးခြင်းအဖြစ်နေ့နေ့မွေးနေ့အင်္ဂါနေ့အောက်တိုဘာ18ရက်အောက်တိုဘာ25ရက်နှစ်ရက်ထက်ကနေတရရက်ကိုလူပေးမဲ့ဆိုလို့ရှိရင်အင်မတန်ကကောင်းမယ်လုပ်ငန်းကိုင်ငန်းတို့ပွင့်လန်းမယ်လက်တွေပွင့်မယ်စံကောင်းမယ်လုပ်ပြော်ကိုင်ပြော်စိတ်ပြော်ကိုယ်ပြော်လေးတွေဖြစ်ပေါ်လာပါလိမ့်မယ်လုံရင်စန္ဒများအောက်တိုဘာလမျက်မှာကုသိုလ်ကံအားထုတ်အောင်မြင်နိုင်ကြပါစေလို့ကျွန်တော်များပုံနာတော်ပေးတဲ့ဆရာရနိုင်ထုတ်ရာကုန်မြို့တော်မှာစုံမကောင်အင်္ဂါသတိများအတွက်မြတ်တာပို့တာအပ်ပါလေမင်္ဂလာပါခင်ဗျအင်္ဂါသာသမြဆေးကြီးချမကုန်ကြီးချမ်းသာတော်မူကြပါစေလို့ဆုမောကဆုတောင်းမြတ်တာပို့တာအပ်တယ်နော်ဘုဒ္ဓကုသသမြရဲ့ကံကြမ္မာကံစာတာရာစီချိုးစီကြီးကြီးလိုက်တာပေါ့နော်ချိုးစီချိုးနေနေပါအောက်တိုဘာလ18မှာဆိုလို့ရှိရင်တန်ငင်းလေချိုးဟာကံရာတီမှာဆင်းလာမယ်အဲ့တော့ခုနကသာသမြကံစာတာအနိုင်အမြင်နဲ့ဆစ်ဆစ်တဲ့အခါမှာဘုဒ္ဓဟူသားသမီးစာတာဟာမမျော်လင့်ဖက်။အိုပြောင်းအိမ်ရောက်နေရာထိုင်ခင်းပြောင်းချွေရတာ။အဘုံခင်ပြဿနာစာချုပ်စာတာလက်မှတ်ရေးထုတ်ပြဿနာကိစ္စရက်တွေဖြေရှင်းရပါသည်ဆိုပြီးစာတာကံချမနမိတ်ကပေါ်ပြနေတယ်။အထုခရူးဆက်ပေးပါ။တတိပြုတ်ပေးရမယ်။တွားရဲလာရင်ခလုံးတိုက်တတ်တယ်။ထိခအနာတရားဖြစ်တတ်တယ်။ခရူးဆက်ပေးရမယ်။အစာမရ။နက်နက်ခရူးဆက်ရမယ်။အတောအစာရှိသူတို့နဲ့လည်းပရိပက္ခပြဿနာဖြစ်ရတတ်တယ်စိတ်သဘောတမတတ်ဆိုင်တာဇကညင်းခုံရတာဖြစ်တတ်တယ်အိမ်ောင်ကြီးရမှာဇနီးတထအိမ်ောင်ဖဲ့ရဲ့ညွန်ညင်ခြင်းကိုခံရမယ်တဏှာဖြင့်စိတ်မကောင်းစရာလေးတွေဖြစ်တတ်တယ်ဇကမာတာတဏှာဖြင့်တစ်ဖက်သားသူရဲ့ဇကတဆင်ဇကပြောတဲ့ဇကရက်တွေမမမဟုတ်မမှန်နေစိတ်တောကဖြစ်စရာတတ်တယ်ဒါအိမ်ောင်ကြီးရမှာထိတ်ခန့်တဲ့အိမ်ဘွားဆင်းသွားမယ်လို့စကားများမယ်တို့ရဖြစ်မယ်တို့ခရူးဆိုင်ရမယ်စာရယ်စာတန်အရေးကြီးသောပစ္စည်းပစ္စည်းရောပျောက်ပြက်ခြင်းပျက်စီးခြင်းကြုံပြရတတ်တယ်ရွှေထံငွေထဲဘုံအရေးကြီးတဲ့ပစ္စည်းအထာမတာကြုံပြရတတ်လို့ခရူးဆိုင်ပေးပါလို့ဆရာမြတ်တရက္ခဘုရားစေအောက်တိုဘာလ19ရက်နဲ့အောက်တိုဘာ26ဒီနှစ်ရက်ကိုအထုခရူးဆိုင်ပေးပါဒီနှစ်ရက်အတွင်းကိုဖြစ်နိုင်ဖျားစေဒီပထုရွှေစင်ရွှေဆိုင်ရွှေဆိုင်ရွှေဆိုင်ပြဖျားကိုလှူပါဒီနှစ်ရက်ထက်တရက်ကတော့မပြတ်မကွက်လို့နော်ဒီနှစ်ပတ်အတွင်းမှာပြဿနာလေးတွေ
ကစားကစားတွေကြုံတွေ့ရတတ်တယ်စိတ်ချုပ်စိတ်ပန်းတွေဖြစ်ရတတ်တယ်မလိုလားအတာတွေကြုံတွေ့ရတတ်တယ်ကြာမိုင်းစာတာမှာဆိုရင်တွေးအားနေတာမိရဲ့နှလုံးခုံကယူဆိုင်ပေးရမယ်နော်အဲဥကောင်းကြိုက်တာပေါ့နော်စိတ်ပန်းကိုပန်းတာလည်းဖြစ်တတ်တယ်ဒါကြောင့်ကယူဆိုင်ပေးပါအိုပြောင်းအိမ်ပြောင်းနေရာပြောင်းစာတာပြောင်းစိတ်ပန်းကိုပန်းတို့ဖြစ်ရတတ်လို့ကယူဆိုင်ပေးပါတရေပြုတ်ပေးပါလို့စာတင်နေရခါကြီးမြတ်တာရခပြစေအယုံယုံကြည်ကြည်လေးလေးလန့်လန့်နဲ့ရွှေစင်ရွှေဆိုင်ရွှေဆိုင်ပြကတ်လူပေးပေးပေးဆရာတင်ညာကနေမြတ်တာရခပြစေဤရွှေဆိုင်ပြလေကတ်လူချင်းအဖြစ်ညနာပန်းအခွင့်လန်းကုသကံအားကောင်းမွန်မယ်ရောင်လာဝန်တန်းလို့အစဉ်ပြေးမယ်စိတ်ချမ်းသာကိုယ်ချမ်းမာခြင်းနဲ့ပေါပေါလာလိမ့်မယ်အာအာတဲ့နဲ့ကိစ္စရက်တွေနဲ့ဖြစ်ပေါ်လာလိမ့်မယ်မမျောလည်းပန်းမထက်မဖက်နဲ့ရန်နေရွေးမိတ်ဆွေတို့နဲ့ဆုံဆဲဖင်းရမယ်ဘုဒ္ဓကံအတော့ကန့်ချာမှာပြောင်းလဲလာလိမ့်ရုပ်ရုပ်ကြည်ကြည်ဆရာများညွှန်ကြားအပ်တော်ရွှေဆိုင်လေးကိုကတ်လို့ပို့ဆောင်ပေးပေးပါလို့မေတ္တာရခံဖြားစေအောက်တော့ပါလာမြတ်ဘုဒ္ဓဟူသားသမီးဤကန့်ချာမှာကန့်စားတာလတ်လပါများပေါ့များနိုင်ကြပါစေလူအင်စံတာများတလုံးတဝပြေဝပိုင်ဆိုင်နိုင်ပါစေလို့ဆုံးမောကောင်ကျွန်တော်များပုံနာတော်ပြီလဲဆရာရန်နိုင်ထွန်းမှာတရင်ကျော်လာမြတ်မှာဆုံးမောကောင်ဆိုတော်မြတ်တာပို့တာအပ်တယ်နော်ဇာတာပရိသသမညာခမညာဇာတာပရိသသမညာကန့်ချမှာရာစီဂျိုစီနခတ်စီဂျိုစီဂျိုနင်းမြနဲ့အညီဆက်စစ်ကြည့်တဲ့အခါမှာဆိုရင်ထီဆိုကြီးပေါက်တာကန့်လက်ပွင့်တာကန့်ဆမ်းမဲ့ပေါက်တာအံ့ဩစရာလေးတွေကြုံပါသေးမမျောလင်ပတ်မထင်မဖက်နဲ့ဖျားဖို့ထောက်ပါရတာအပန်းဖြစ်ခရီးစင်တို့ထောက်ပါရတာများဤရပိုင်းအတွင်းကိုကြုံပေးပါစေဆိုပြီးတော့ကံကြမ္မာကံစာတာဖော်ပြရတယ်။နတ်နဲ့လေးတမီးရေးစာအိမ်အောင်ရိတ်ခါနာမှာစိတ်အခမ်းမတင်တာဖြစ်ရတတ်တယ်။တရိထားပေးပါ။မပြည့်မလဲမရှိမငန့်နေဝင်ရောက်တတ်တယ်။သူတပားရသွေးထုံးမှုလုံးဆောင်မှုတန်လျားဖြင့်အခြားသောအရှိရဲ့ကိုဖြတ်ခုတ်ဖြတ်ဆလောက်တာအရှိရဲ့အိမ်အောင်ရိတ်မှာမေတ္တာရေးရဖို့အနောက်အချက်အဟံအတာပေးမဲ့သူတို့ပေါ်ပေါက်လာတတ်တဏှာဖြင့်မိမိရဲ့အရှိရဲ့မှာဒုတိယရှစ်ဝင်ပြီးတော့အနောက်ဆက်တာကလောက်ကဆာလောက်တယ်လို့လည်းခေါ်လို့ရတယ်။ဒါကြောင့်ခရူးဆိုင်ပေးပါ။ဇာတာပတိသားသမီးများဖြစ်စေ။ဇာတာပတိသားသမီးများရဲ့အိမ်အောင်ရေးရမှာဖြစ်စေ။နှလုံးသားရေးမှာသမီးစာခါနာမှာရောအိမ်အောင်ရေးရမှာရောအနောက်ဆက်ဝင်ဖို့ရှိတဲ့အတွက်ဇာတာပတိသားများဇာတာပတိသမီးများအထုတတိပြုရမယ်။အထုခရူးဆိုင်ပေးရလိမ့်မယ်။နန္ဒလေးစအနေနဲ့စတာဆက်ဆက်တာရောင်မဝယ်မနဲ့ကြုံပေးရတတ်တယ်ခယူးဆိုင်ပေးပါအချို့သောကိစ္စရက်တွေမှာအလောင်း30မ30ပါနဲ့နန္ဒလေး3နဲ့5ရက်အချိန်လေးယူလာနဲ့တန်မျိုးတစ်ပေါ်အချိုးပေးမဲ့အချိုးတွေဖြစ်ပေါ်လာလိမ့်မယ်ကိုတုတ်ကတို့ထူးခြားမယ်နောက်ဆရာအနေနဲ့စတာဆက်ဆက်တာခါမှဆိုရင်ကြားမိုက်မှာမျက်စိနားနှာခေါင်းလက်ချောင်းနန္ဒလေးကြားမိုက်စတာအပူအေးမများတာကြုံတွေ့ခံစားရဖို့ကံကြမှာကံစားတာပေါ်ပြနေတယ်။ကံထူးတာကတော့ကုသကံလေးတွေထုံးမယ်။စုကြည့်လက်ကြည့်တွေဝင့်မယ်။ထွက်ထားတဲ့ငွေရေးကြေးကိစ္စရက်တွေလည်းအမတန်အောင်မြင်လာမယ်။ကုသကံထုံးမယ်။အိမ်ချမ်းမြေတိုက်ခတ်တိုက်တာအဆအအုံကားဆက်ရင်တို့ဝင်လာမယ်။ကုသကံတို့ထူးကြမယ်။အံ့ဩစာဖြစ်စင်မျိုးတွေကြုံတွေ့မှုစုံတွေ့မှုတွေဖြစ်ပေါ်လာမယ်။အချိန်ကာလနှစ်ပတ်တာကာလရဲ့ကံထူးခြင်းကံကောင်းခြင်းပေါပေါလာလိမ့်မယ်။နန္နယ်လေးဆရာအနေနဲ့စာတာဆက်ဆက်တာခါမှာဆိုလို့ရှိရင်အောက်တိုဘာ20ရက်အောက်တိုဘာ28ရက်ဒီနှစ်ရက်ထိအတရရက်ကိုဖခင်ဇေဒီတို့မှာခြေတုပ်ခုလုပေးပါအဝတ်ကလေးတွေနဲ့ကြက်ပြီးရောက်တဲ့ခြေတုပ်လုပေးပါ။နော်စိတ်အခမ်းမတဲ့ဖြစ်နေတာလေစိတ်ထဲမှာမတင်းမချာဖြစ်နေတာလေအာလို့ပြိတယ်ကုသကံတို့ထူးကြမယ်။လုံငန်းရေးပိုင်းဆိုင်ရာစီးပွားရေးပိုင်းဆိုင်ရာမှာအမတ်တာအပြောင်းလဲတွေကံထူးတာလက်ပွင့်တာလေးတွေပေါပေါလာလိမ့်မယ်။တရင်စကားကောင်းတို့လည်းကြားသိရမယ်။ကံကောင်းခြင်းလက်ပွင့်ခြင်းတို့လည်းပေါပေါလာဖို့ကံချမှာကံစားတာချုံနက်ခတ်တို့မှာပေါပြနေတယ်။ကံထူးလိမ့်မယ်နော်။အဲ့တော့ဆရာအနေနဲ့အောက်တိုဘာ20ရက်အောက်တိုဘာနှစ်ဆက်ခွန်ရဲ့နှစ်ရက်ထရတရရက်ကိုမပြတ်မှတ်ွက်ဒီအောက်တိုဘာလကုန်ပိုင်းဒီနှစ်ပတ်ထရတရရက်ကိုမပြတ်မှတ်ွက်ရှေ့တုတ်အဝက်ရှေ့တုတ်ခုံ
ဖယားစေတီမှာလူပေးပါဆောင်းတာဓမ္မယုံတေးသေးဆဆလူပေးနော်အဝေကလေးတွေကြိုးချစ်ပြီးရောက်တဲ့ရှစ်တုံးလေးတွေလူပေးခြင်းဖြင့်အံ့ဩစရာလေးတွေလည်းကြုံမယ်ကုသကံလည်းထုံမယ်ကြောင်းမဆောင်ငွေချေးကိစ္စရက်တွေလည်းအဆင်ပြေမယ်ရှင်းငါရမှာလေးတဏှာဖြင့်ပိတ်ခံရမယ်ကိစ္စတွေငွေချေးလက်ပိတ်နေတာလေးတွေလည်းလက်ပွင့်သွားလိမ့်မယ်ပျော်ရွှင်မယ်စိတ်ချသာမယ်နော်အောက်တိုဘာလ16ရက်နေ့အောက်တိုဘာ31ရက်နှစ်ပတ်တာကာလမှာတောက်ချတာသူမြတ်ကန်စာတာစားဆက်တာဆိုလို့ရှိရင်မမျောလင်ဖက်မတ်တင်မဖက်နဲ့ရုတ်တရက်ပြုံဆိုင်ပြဿနာပရိပခဖြစ်ရှင်းရတတ်တယ်ကိုနဲ့မစင်မဆိုင်မအံ့မဆက်မောင်နာမသားချင်းတန်ငါချင်းမိတ်ဆွေတို့ကိစ္စတွေခေါင်းခံပြီးတော့ဖြည့်ရှင်းပေးရတတ်တယ်ဒါကြောင့်ဆရာအနေနဲ့တော့ကိုယ်ဆက်လက်ကိုစားဆောင်ရတာရောင်းရွယ်ရေးပစ္စည်းအပို့ချတော်ဝင်ယူပေးတာမျိုးခရူးဆိုင်သိချင်တယ်စေတနာကတော့မေတ္တာတရားကတော့ရှိတယ်အချို့သောကိစ္စရက်တွေမှာမိမိရဲ့စေတနာဟာဝေဒနာအဖြစ်ခံယူခြင်းခံရခြင်းရှိနေတဲ့အတွက်စာသွားလာလောက်ကိုင်းတဲ့နေရာမှာခရူးဆိုင်ပေးပါလို့ဆရာမေတ္တာရက်ခတ်ကြတယ်တောက်ကြသားသမီးခမစေတနာလွန်တက်တယ်လုပ်ငန်းရေးပြဿနာကြုံတွေ့ဖို့စာတာရှိနေတယ်အောက်တိုဘာ21ရက်အောက်တိုဘာ28ရက်ဒီနေ့ရက်ထိပ်ရတရရမှာမိမိတို့နေအိမ်ဖျားကိုမိမိတို့နေအဖျားမှာရုံမျိုးစုံကန့်လို့ပေါ်စာပူဆော်ပေးပေးနဲ့ညီတိဟာလာတီတီရိုးတို့စတဲ့ဖြင့်ရုံတစ်ခုခုဖျားကိုကပ်ပေးပါလုံငန်းကညာနေကုတုကံအချိုးစာကန်တက်လက်တက်တယ်ပြောင်းလဲလာမယ်နောက်ကြာမိုက်စာတာမှာဆိုရင်ဆက်ကြောနောက်ကြောအုံနောက်ကြောခါရုပ်ခါနာဒုနာဒီဝေဒနာလေးတွေကကြုံပါစီဆိုပြီးတော့စာတာကဖော်ပြနေတယ်အယုအစက်နဲ့ပတ်သက်တာပေါ့ခရူးဆိုင်ပေးပါတတိပြုတ်ပေးပါလို့ကျွန်တော်ညတင်ညာခါနေမေတ္တာရက်ခံလို့တယ်ခင်ဗျနော်ဒီနပါတကာလဆိုနာဆရာတင်ပြလိုက်21ရက်နဲ့28ရက်နပါအတွင်းထဲမှာတရရက်ကိုယုံမျိုးစုံကိုကတ်လို့ပူဆော်ပေးကိုရမွန်းနဲ့တောက်ချာနဲ့ကိုယုံယုံချစ်ချစ်ကိုဆောင်ရပေးပေးပါလုပ်ငန်းကြီးစီးပွားရေးအောင်မြင်မယ်နောက်တစ်ခုဆရာစာတာဆက်ဆက်တာမှာနန်းနယ်လေးတတိထားရမှာကနန်းနယ်လောင်းကစားမှုနဲ့ပတ်သက်ပြီးတော့ဆုံချုံနေတာမျိုးဖြစ်တတ်တဲ့ရက်ပိုင်းလေးဖြစ်တဲ့အတွက်တတိထားပေးဖို့စာတင်ရကနေမေတ္တာရက်ခံချင်တယ်လက်လွတ်စာဖွဲ့ဖြစ်ရတတ်တဲ့ငွေကြေးငွေအမပမာဏဆုံချုံဖို့အချိန်လေးရှိတဲ့အတွက်တတိထားပါတတိပြုတ်ပေးပါလို့လည်းစာတင်ရကလည်းအထုစာရဖေးလေးမေထမင်းရှင်များဘေးနေဝါသနာရှင်များကံကြမ္မာကံစာတာကောင်းကောင်းဆွတ်ဆွတ်တို့ကိုလေးလာပုံသက်စဉ်စားချင်းချိန်နေတဲ့မိတ်ဆွေတို့စာတင်နာခါနေမြတ်တာရက်ခတ်ကြတယ်။နတ်နတ်ကံစာတာလေးကကံနေပိုင်းထက်ဝင်နေတယ်။ကံစာတာလေးကကံနေနေတဲ့အတွက်တတိထားပေးပါ။အစီနှလုံးသားကြီးစာတာမှာတော့တာယာနာပြောင်းမယ်။ကုသကထုမှဟန်နမုန်ခရီးတွေထွက်ရတာ။မင်္ဂလာစာထိန်များလက်ထက်မင်္ဂလာအခစာတာတို့တင့်မယ်။တနည်းအားဖြင့်ရှိလာရှိလာတွေမှာအိမ်ဆောင်ကြီးတာယာမယ်။အိမ်ဆောင်ကြီးတင့်မြတ်မယ်။ပြေလည်ကုစာတာကံကြမ္မာဖော်ပြနေတယ်တဏှာဖြင့်ကယုဏတတ္တာတဏှာဖြင့်မိမိရဲ့အိမ်တော်ဘေးရဲ့ဒုက္ခကိုနားလည်ပေးတာတဏှာဖြင့်မိမိရဲ့ခင်မှုတဲ့တဏှာဖြင့်မိမိစံနေတဲ့ကိုနားလည်စာနာထောက်ထားပေးမယ်ကုသကထုမှတောက်ကြတာသိမိတဲ့အတွက်ဝမ်းသာရလိမ့်မယ်တမီးစားခန္ဓာမှာဆိုရင်နှစ်ခုနစာမလုပ်တာတဏှာဖြင့်ကောင်းကျိုးပြုတာတဏှာဖြင့်ဖေမဆောင်ချောက်တာနားလည်မှုစာနာမှုကျင်နာမှုယုဏတို့ကိုမေတ္တာတရားတို့ကိုခံစားရမယ်ကောင်းချိုးတို့ထုမှန်နော်ဆက်လက်ပြီးတော့ဆရာအနေနဲ့မှာကျင်တာကြာမကြီးစီးပွားရေးတဲ့ပတ်သက်ပြီးတော့လည်းမှာတယ်ဆရာပြောသွားတဲ့ဒီအောက်တိုဘာ27နဲ့အောက်တိုဘာ28ရက်နှစ်ပတ်ထမ်းမှာတရရက်ကိုတော့ရိုးပေါ့နော်အရှုရိုးထိုးထားတဲ့တခုဖခင်ကိုကတ်လို့ပူဆော်ပေးပေးပါလို့နော်စီယိုနှစ်နဲ့ယိုမပြောယိုစတဲ့ဖြစ်တခုခုဖခင်ရှင်ကိုမပြတ်မကွက်နော်ကလို့ဆိုပေးပေးဖို့ကျွန်တော်တင်ရကနေမေတ္တာရက်ခပါရစေကျွန်တော်များပုံနဲ့တော့ဖေးတဲ့ဆရာရနိုင်တို့ရကုန်မျိုးတော်မှာတောက်ကြသတ္တများနော်ဒီအော်တိုပါလသတင်းကြော်လာမြတ်မှာလူရင်စန္ဒာများတလုံးတဝပိုင်ဆိုင်နိုင်ပါစေလို့အော်တိုပါလမြတ်ကန်ချမှာကန်တက်လက်တက်တို့ဖွင့်လှပါသည်သတင်းကြော်လာမြတ်မှာကန်စာတာကန်တို့ထူမြတ်နိုင်ကြပါစေလူရင်စန္ဒာပြေဝပါစေလို့ဆုမောကဆုတောင်းမေတ္တာပို့တာအပ်တယ်နော်စနေသားသမီးများရဲ့အောက်တိုဘာလ16ရက်နဲ့အောက်တိုဘာလ31ရက်နှစ်ပတ်တာကာလမှာကံကြမ္မာကံစာတာရာသီချိုးခွင်းနက္ခတ်တို့မှာ
โจซีโจเนี่ยโจกันซาตาตัวเนี่ยปัตตะบีอันนี้อันเนี้ยกันจะมาตรวจสิสิตะข้ามาเสียปูน่าจะนอนยาไปเรื่อยๆนั่นเนาะตรวจเช็คสิ่งข้ามากันทุกเช้าเช็คปูซาตาเท่ามาป้านี่เลยมันยอมเล่นบ้างมันถึงมาเพื่อตัวจะไปยาอาโก้เจ้าขยันละชิมยาซาเจ้ากูพอมากูก็จะจูบอยู่ละอาโก้เด็กจีไต่เมียน่าสวยนี่ละยาทูเนียเปล่าเลยเจ้จงด้วยไหม ตอนนี้อาเป็นเอาตัวปลาลากงยามาเมื่อวานแสดงดูจ้าไหมตอนนี้อาเป็นยาทูโตราโกมีเสียสุเสียเอเจนี่ยงน่ะลงงานดูอาเซนเจไหมเวอสุเสียลงงานดูการทุ่มไหมจอมเอสโรเช่กันจะมาการลัดเด็ดปุ้นไหมตายนายยี่ยี่วันลงเมื่อกี้ซาดูมาอาเต็ดแต่ยกุญย์สามยี่สิบไม่ยามไหมเสียสงานดูอุสิอุสาวสิมาคำเพื่อปียามไหม หน้าปัตตากาลาบีการทุ่มเงินลาลิทุกเพื่อนในเราดอจะนอนยาการจะมาการซาตาตัวเช็คสิเสตอะข้ามาดูชีไรอาบาร์เลยนั่นเลยที่ดูมาค่ะจำไม่จำไม่มาดูซาซาซาเสตเดอะข้ามาการจะมาการซาตาซาเสตไรเดอะตัวด้วยมาวันไปเนี่ยปัตตาเขยุสัยว่ามันยอมเลยเป็นเนี่ยกูตามุขันยาละคุณเสกกูตามุเนี่ยปัตตาบีจงปีละไอ้เราการซาตาซาเสตเดอะข้ามานั่นเลยจำไม่เนี่ยลิทุกไปด้วย จำไม่เคยยุ่งสั่นเลยไอ้น้องยามาน้องตายามาแต่มีสักการะมาแล้วเราสู้ว่าเราไม่ที่นับปัตตาคาราไม่เชื่อเปลี่ยนเลยเลยตาตายายาอีจันจันลีเป็นเช็ดทองเลยนั่นเลยเคยยุ่งสั่นไปยามาพาลิตรีท่าไม่เลยสวยอาหมาขันตัดตีเลยแล้วมันยึดตัวตีท่ายามตอนนี้อาเป็นยงยังกันนะอาหมูเข่งกันนะเคยยุ่งสั่นไปบ้างสับเป็นสายเกลเลสก้าเย่ที่กันนัดต์ ตัวตัวตายอยู่จงดูยาตัดเลยวันไปนั้นเสร็จแล้วที่ต้องกู้จากที่กันยุ่งสักเสร็จแล้วที่กันนาเดียพิจารณาที่กันยาพิจารณาเสร็จแล้วเลยนะที่กันยาพิจารณาจนยากงนะดาลีเดียที่นับปัตตาคาลามาเขายุ่งสักไปบุตรีท้าไปบุเสียมยาเนตายาคัมภีร์มาจ้าลุ่ยตากันจะมากันซาตายาที่จูบไปมาจีไรต่อนั่นเองเลยโจซี่โจมีโจมีเนี่ยมาอัตไคลีเลยชินี นับกูตัดทิ้งไปยามาคาพาเลตัดทิ้งเลยส่วนเองเอาตัวบาลานัสเนี่ยเนี่ยเอาตัวบาลานัสกูยังสันนิษฐานแม่มือเนี่ยฮัลโหลมีเมียมือหน้าตอนนี้เพื่อนไม่ยากกูพยายามมาที่พยายามเสียดีสาวน่ะจะมาโยนีพยายามเสียดีสาวน่ะนี่มาฮัลโหลกูต้องการมุดตันเชื่อมุดลูกไปยามไหมแต่เบียสิลูกว่าสันนิษฐานตัวนี้มาเปลี่ยนมากกว่าลูกไปบ้างตันเชื่อมุดเสียงเชื่อมุดสาวยาตาคู่ตัวอยู่ลูกไปยัง ถ้าส่วนอุตุบาลลากงยันยามะมิงลาคาตามยะมิงลาซาตามิงลาการจามะการซาตาเพื่อนเสียให้พิจารณาดีมากูอยากมือเนี่ยนี่มาอ๋อแต่เบียสีด่านะเล่เล่ไปหรอกูตัวกำมือลงมาส่วนใหญ่กูตัวกำลับไปบ้างกูตัวการทุ่มอ่ะที่ก็จามายมาดอกเสียก็วันไปเย่เชิดทองนั่นแหละที่ต้องชักกูดอกเสียนี่เนี่ยแต่พอมาจับเขายุ่งสักไปบ่ทันทีทับไปบ่เสียนี่เนี่ยเนี่ยได้ยากขนาดเลยเนาะ เส้นงานลำยาลีเรียมาพิเศษเจ้าบุกูโตการทุ่มไหมการแทะเด็กเพื่อไหมยาทูโตระยาทูการซาตาลีแต่เนี้ยเพื่อนเวงเวซาตาลาซาตูเนียนเชนแต่เนี้ยเพื่อนยาทูเนียทันเกออับจ้องเลยพิเศษแต่เนี้ยเพื่อนอันนี้มาอันเนี้ยตุเนียทันเกออับจ้องเลยฐานะสัญญาลงงานสีฟ้าโลกไก่เนเปมาโกมีโลกยงสีฟ้าสีเนียเนี้ยตัวไหมโลกงานยี่ห้อเนี้ยมาละไหม กูต้องการดูทุจริตนะฮะแต่เรื่องจบลามเนี่ยเอาตัวมาไล่การกองเจนและสังคุยาชีจะไปเชื่อปากเลย